အသားကြီးမှသွားတယ်လေထွားကုန်အောင်မလေးအတက်ကကြီးတော့ညက်လုံးညက်လက်မုံနေဟဲ့ကောင်လေးနင်းခွာပြေးဟေးမျက်လုံးနဲ့မုန်းတာလည်းပြောသေးအသက်ကြီးတော့မျက်လုံးမုံတယ်ပြောတယ်အောက်ကကလေးခွာပြဲတာသိတယ်ကြီးဖိုးထောင်ရဲ့မိဖိုးထောင်တွေ့ဦးလားအဖွာရှေ့အဖွာဟဲ့တော့အဖွာနေသမောင်ဆိုင်းရှည်ကြီးလာပြီးတော့ဟိုအော်ဒီအော်နဲ့အဖွာဘာလာလို့တာတော့ပြောဘာတွေလိုက်ရှာတာတော့ဒီမှာဒီမှာပဲအောက်ထောင်းတာတော့ဒီအောက်ညံဖိုးထောင်ပုံနေမလားခင်ဗျားမိဖိုးထောင်ဒီအောက်ပုံမလားဆိုင်းအဖွာမြေလေးပြောင်းနေလို့အဖွာမြေပြောင်းနေလို့ဟုတ်တယ်ဒါဖိုးထောင်ဟုတ်ဘူးဒီဖိုးထောင်ကအကြီးဟေးဘာလဲလို့အသက်ကြီးလို့ပါအသက်ကြီးပြောတာလေဘယ်နဲ့ဒီဖိုးထောင်ကအကြီးတို့မိုက်လင်းနဲ့အော်ပေးစမ်းမှာအဖွာကိုအော်လို့မရဘူးမိမမိအော်လိုက်တော့လေဖွာကြတော့အသက်ကြီးနေတော့ဖိုးထောင်ရဲ့လို့မအော်နိုင်လို့အော်နိုင်လို့တောင်ကြပေါ့ခင်ဗျအော်ပြီးပြီဒီကအေးသေဥပောက်ပြီဟုတ်ဗျာဖွာထွက်လာနဲ့တန်းပြီးတော့မယ်ဒီအဲ့လိုပဲဓာတ်ပတ်တော့တာမောင်လိုက်မလာနဲ့သွားလိုက်လာတိလားဟမ်အဲ့ဒါဖွာဘာတော့အဲ့ဒါဖွာလင်ဟေးဟုတ်လို့လားဒါဖွာလင်လိုက်မလာပါနဲ့ဆိုလိုက်သွားပြန်တော့စက်ပြကွက်ထဲမှာတော့ဘီရိုထဲမှာငါကြော်နှစ်ကောင်တစ်ကောင်မောင်စားတစ်ကောင်မတွက်ချန်ထားဟုတ်ပဲတစ်ကောင်မောင်စားတစ်ကောင်မတွက်တစ်ကောင်မတွက်ချန်ထားရပါတယ်အဖွာကျွန်တော်တို့အော်ပေးမယ်အဖွာမီးပြောက်လို့လာရှာတာဟုတ်မှာပေါ့အုပ်စိုးခန်းတို့လည်းပါတယ်ဟဟလားဆိုင်းကလည်းမန္တလေးချမ်းမို့ဆိုင်းဆိုတော့ပရိသတ်ကလည်းအများကြီးစီးတယ်ဟုတ်တယ်နော်ရုပ်ရှင်မင်းသားမင်းသမီးတွေကပါနေတော့ကျတော့ပရိသတ်ကစီတော့လူတွေကများတာပေါ့များတာဟုတ်များတော့မီးပြောက်သွားမှာပေါ့မီးပြောက်သွားမှာပေါ့ဟာအဲ့အဖွာနေသမောင်ခင်ဗျကျွန်တော်ဆိုင်းရှင်နေပြန်တော့လာကောက်နေလားမလေးမပေးတာ3ရက်ရှိမပေးတာတော့3ရက်ရှိပြီလို့လကားသားတာဖွာကျွန်တော်တို့အော်ပေးမယ်အခေါ်ပေးမယ်နော်ပရိသတ်ကများလူကများတော့နော်ဖွာလည်းတော့မီးပြောက်သွားတာခေါ်လိုက်မယ်နော်ဖိုးထောင်နဲ့သူမြည်နေမယ်ဟုတ်ကဲ့ဖိုးထောင်ရေဘယ်ရတော့ဘယ်ရရေးတော့အဲ့အတန်ငါတေချာရင်းရင်းနေကြဘူးတဲ့ရင်းရင်းနေကြဘူးအဲ့ဒါဖိုးထောင်တော့မဟုတ်ဘူးငါရဲ့38ရောက်မြောက်လင်းငယ်လေးဟေးလင်းငယ်တော့တယောက်တည်းမဟုတ်38ရောက်မြောက်လင်းငယ်လေဒါနဲ့ဆိုင်းကြလေးမေ့မလို့မေ့ဘာမေ့မှာတော့ပါအောင်မလား39ရောက်မြောက်ပါအောင်ဆိုင်းကြမြလာပြီးတော့အင်းလူများလာပြီးတော့လူမိုက်လင်းနဲ့ကျင်ညာပေးဆိုတာတန်းကိုကျင်ညာပေးတန်းကျင်ညာပေးရတာလေဒီမှာမင်းမေကြီးကမင်းကိုလိုက်ရှာနေကြားရရက်ကနေအပြန်ဆုံးလာတော့ဖိုးထောင်ရေဒီကလေးကြီးပွားအောင်မတိုးတက်အောင်မလူကြီးခိုင်